ကြည်သူတွေကလောကသားတွေနဲ့မတူပါဘူးလောကသားတွေကတော့သူတို့ရဲ့မျှော်လင့်ရာကလောကကအခြေအနေတွေကိုပဲကြည့်ပြီးတော့မျှော်လင့်လို့ရတယ်ဟုတ်လားကျမတို့ organization တွေကိုပဲကြည့်ပြီးတော့အဖွဲ့အစည်းတွေနိုင်ငံတွေကြည့်ပြီးတော့ပဲမျှော်လင့်လို့ရတယ်ဒါပေမဲ့ကျမတို့ယုံကြည်သူတွေကတော့တခုအပေါ်တာတဲ့အရာကတော့ကောင်းခင်ရဲ့အကူအညီကိုမျှော်လင့်လို့ရတယ်ဟာလေလုယာအဲ့ကျမတို့ဒီအကြီးမြတ်ဆုံးသောဖခင်ကိုမျှော်လင့်လို့ရတယ်အကြီးမြတ်ဆုံးသောဖခင်ရဲ့တတ်တော်ကိုကျမတို့မျှော်လင့်လို့ရတယ်သူ့ရဲ့ဂရုဏာတော်ကိုမျှော်လင့်လို့ရတယ်သူ့ရဲ့ကျေးဇူးပြုခြင်းကျေးဇူးတော်ကိုကျမတို့ကမျှော်လင့်လို့ရတော်သူတွေဖြစ်တယ်အဲ့ကျမတို့ကသူများထထောင်မှာပို့ပြီးတော့တန်မာဖို့ရန်အတွက်ဖြစ်တဲ့တန်မာတဲ့စိတ်တပိုင်းဆံရမှာပို့ပြီးတော့အားရှိတဲ့ပို့ပြီးတော့မျှော်လင့်ခြင်းရှိတဲ့ပို့ပြီးတော့ယုံကြည်ခြင်းရှိတဲ့ပို့ပြီးတော့ positive ရှိနေဖို့ရန်အတွက်လိုအပ်တယ်ဒါမှကျမတို့ကဒီကာလမှာလူတွေကိုအားပေးနိုင်တဲ့သူဖြစ်နိုင်မှာအဲ့တော့ကျမ်းစာထဲမှာကျမတို့အခုကြုံနေရတဲ့ကာလလိုပဲကြုံခဲ့ရတဲ့လူနဲ့သူရဲ့အပေါင်းပါတွေရှိရဲ့အဲ့တော့သူတို့တွေအဲ့ကာလမှာဘလို့ကြော်ဖြတ်ခဲ့တယ်လဲဆိုတော့ကျမနဲ့အတူခဏလောက်ကြည့်ရအောင်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး30အငယ်6မှာဒါဝိဒ်သည်အလွန်စိတ်ညိုးညင်စင်ရဲ့ဤလူများတို့သည်မိမိတို့သားသမီးများကြောင့်စိတ်ညိုးငယ်သဖြင့်ဒါဝိဒ်ကိုကြောက်ခဲနှင့်ပြစ်မိဟုဆိုကြ၏ဒါဝိဒ်မူကားမိမိထာဝရဘုရားကိုကိုးစားလျက်နေ၍အဲ့တော့တရက်မှာဒါဝိဒ်နဲ့သူ့ရဲ့တက်တဲ့ဖိလတိတက်တဲ့နဲ့အတူတူပောင်းပြီးတော့စစ်တိုက်သွားဖို့ရန်တော့လုပ်တယ်။ဒါဝိဒ်ကအဲ့ချိန်မှာဖိလတိနိုင်ငံမှာခိုလုံနေတဲ့အချိန်။အမေဖိလတိတပ်တွေကဘေးကိုစစ်တိုက်ဖို့ရန်သွားလဲဆိုတော့ဣသရေလလူတွေကိုစစ်တိုက်ဖို့ရန်အတွက်သွားတယ်။ဒါဝိဒ်ကဣသရေလလူမျိုးဖြစ်တယ်။ရှောလူရဲ့ရန်ကိုကြောက်လို့ဖိလတိနိုင်ငံမှာသွားခိုလုံပေမဲ့လေသူဒီဣသရေလလူတဲတော့ तू ကပြန်ပြီးဣသရေလလူပြန်တိုက်လို့မရပြန်တိုက်လို့မရတဲ့အတွက်ဖခင်ကသူ့ကိုကြွယ်ကပေးတယ်။ဘာလို့လဲဆိုတော့သူတို့တိုက်ဖို့ရန်အတွက်လမ်းမှာသွားစင်မှာဖလိတိမင်းတယောက်ကနေပြီးတော့ဒါဝိဒ်ကိုမခေါ်ခဲနဲ့အကယ်လို့ तू ကတစ္ဆာဖောက်သွားရင်ငါတို့တွေဒုက္ခရောက်လိမ့်မယ်ဆိုပြီးတော့ဒါဝိဒ်ကိုပြန်လှည့်တယ်။အဲ့တော့ဒါဝိဒ်နဲ့သူ့ရဲ့တပ်တွေကလမ်းတဝက်မှာစစ်တိုက်ဖို့ရန်အတွက်သွားနေရင်းနဲ့အိမ်ပြန်လှည့်လာရတယ်။ဒါပေမဲ့သူတို့ပြန်လာပြီးသူတို့မြို့ကိုရောက်တဲ့အခါမှာသူတို့ကအဲ့ချိန်မှာဇီဂလက်မြို့မှာနေတယ်သူတို့မျိုးကိုရောက်တဲ့အချိန်မှာသူ့မျိုးမှာရှိသမျှအရာအားလုံးပျက်စီးနေပြီ။သူနဲ့တူလိုက်ပါလာတဲ့စစ်သားတွေသူတို့ရဲ့မိသားစုတွေအားလုံးလည်းမရှိတော့မိမတွေကလေးတွေငွေကြေးအုပ်စားတွေဘာတစ်ခုမှအဲ့ဒီမျိုးထဲမှာမကြံတော့ဘဲနဲ့မီးရှို့ဖျက်ဆီးခြင်းခံရတယ်။ဘာမှမကြံတော့ဘူး0ပဲကြံတော့တဲ့အချိန်နေဖြစ်တယ်။အဲ့လိုဖြစ်တဲ့အခါမှာဘလို့ခံစားရလဲ။လူတွေအားလုံးရဖြစ်ပျက်နေတဲ့ခံစားချက်ဒီမှာကျမတို့မြင်ရတယ်အလုံးစိတ်ညိုညင်ညင်စေရဤစိတ်နှလုံးပိုင်းဆိုင်ရာအားနေတယ်ဒါဝိတ်တယောက်တည်းဖြစ်တာမဟုတ်ဘူးသူ့ရဲ့လူတွေအားလုံးလည်းသူနဲ့ထတ်တူပဲဖြစ်နေတယ်လူများတို့ဒီမိမိတို့သားသမီးများကြောင့်စိတ်ညှိုးငယ်သဖြင့်ဩအဲ့တော့လူတွေဟာခက်ခဲမှုနဲ့ကြုံရတဲ့အခါမှာဖိအားတွေပြဿနာတွေဆုံးရှုံးမှုတွေကြုံရတဲ့အခါမှာညိုညင်ညင်စေခြင်းခံရတယ်စိတ်ပိုင်းဆိုင်ရာမှာမလွတ်မြောက်ဘူးဒါပေမဲ့ဒီမှာအံ့ဩစရာကောင်းတဲ့အရာဘာလဲဆိုတော့သူတို့တွေကအဲ့လိုမျိုးကြုံရတဲ့ကဒါဝိတ်လည်းကြုံရတယ်သူတို့လည်းကြုံရတယ်ဒါပေမဲ့သူတို့နှစ်ဖက်မှာတုံ့ပြန်မှုမတူဘူးဖြစ်တယ်ဒါဝိတ်ရဲ့တုံ့ပြန်မှုနဲ့ဒါဝိတ်ရဲ့နောက်လိုက်600ရဲ့တုံ့ပြန်မှုကမတူဘူးဒါဝိတ်ကတော့ဖခင်ရဲ့ရှေ့မောက်မှာဝင်ပြီးတော့ကိုအားပေးတယ်သူ့ရဲ့လူတွေကတော့ဒါဝိတ်ကိုအပြစ်တင်မှုရန်တော့လုပ်တယ်အဲ့တော့ကြည့်ပါစိတ်ပိုင်းဆိုင်ရာမှာကျမတို့ဒီအားနေလာရင်တာမန်လူတွေကဘာပဲလုပ်တလေဆိုရင်တယောက်နဲ့တယောက်အပြစ်တင်တဲ့အလုပ်ကိုပဲလုပ်တယ်ဟုတ်လားအဲ့တော့အပြစ်တင်တဲ့အလုပ်ကျမတို့အချိန်ဖြုန်းပြီးတော့ဟာလာဟိုဘ누구ငါတို့တိုက်ရင်ကောင်းမလဲဘ누구ငါတို့ရောဝေဖန်ရင်ကောင်းမလဲဆိုတဲ့အရာမျိုးကိုပဲလုံမိတက်ကြတယ်အဲ့တော့သတိထားစေချင်တယ်ကျမတို့အခုချိန်မှာဟုတ်တယ်စိတ်ပိုင်းဆိုင်ရာမှာတော့ပုံမှန်ကာလကြီးကိုကျမတို့ဖြတ်သန်းရတာမဟုတ်ပါဘူးမှန်တယ်အများကြီးစိတ်ပင်ပန်းမှုတွေရှိတယ်စိုးရိမ်မှုတွေရှိတယ်ဒါပေမဲ့အဲ့ဒီအချိန်ဟာသတိထားဖို့ရန်တော့အလိုအဆုံးသောအချိန်ဖြစ်တယ်ဆိုအောင်နားလေပြီးတော့ဒီလူတွေလိုမဖြစ်စေနဲ့အချင်းချင်းပြန်ပြီးတိုက်ခိုက်တဲ့သူတွေမဖြစ်စေနဲ့အချိန်မကုန်တဲ့နေရာတွေမှာအချိန်မကုန်စေနဲ့
Dawei lobe, payad king, shame mama, coco, con a juredu, pipo yandra, lo ade. Saranga kuchema, jamarugo. Pure. Minu mimananga, toabi. Minu mama myolinja, mishirobu. Nagama, minu dua. Kaune yar mishiro. Minu nam yosa solution po soroma. Jamaru, adi. Lenya huo, jamaru yombido toalumia. Jamaru piambido. Adi a tere ma, say the pine sayama, then don't lambo yandra low at it. Jamaru the tension of winning no ye. Pay it, con a option, hallelujah. The bow wa loan, say the jankai mu option. Dawe lobe, payayam nyamau dorego, doabiro, payat can tanga nibro con ago yujin option. Say the pine sayama, go ye na long dago, nyan mo yandra low at it. Saranga jamaru go sick piet doabi so ye, she's a bama malone, I know who's or I would eat it. Emma she a lure lobe. The girl to roga sitariba. Con ane piware dureba. Yendu was sabi layame, sa. A chinjem bien bitten biro. A low shoot in yamabe yet and doazide. A lum pipo and a payaga. A lum shibu pite, jamaru re. Arming even in union murego pay biro. Con a thinne. Payad can tangani lare shillen mune. She's a shout lambo yandra. A low she. Dajam dawe lum you be payad can shigo doayame. Pioba on jamane to paya shigo doayame. Hallelujah. Amen. เราหุบบาร์มีมาในงานเดี๋ยวพี่ลาบุยเนาะไม่สวยช่วยเชียร์เราไม่หุบบาบุช่วยอะไรพี่ไหมเนาะเดี๋ยวมีวันไหนงานอีสต์เดี๋ยวพี่ปุยเนาะจันโอ้โหลูชีเราไม่หุบบุจันโอ้จันโอ้ลูเจน่าก็ยังมีบ้านเนี่ยเชิงแต่ยังสตัวเอโบจันโอ้จันโอ้ลูเจน่าเชิงแต่ยังลากาลียามเอริยาเรลากาลียมีมาปีกามีตาซูเรโกโปเปโบเดี๋ยวมีวันช่วยมูเรพี่ละจันโอ้จันโอ้ลูช่วยเชียร์เราไม่หุบบุเดี๋ยวมีวันพี่ลาบุยเนาะจันโอ้จันโอ้ลู บ้ามาไม่ลุกเหรอบุแม่เนี่ยลุกได้กูไม่ลุกเหรอเขาเด็กขาดเตี้ยมาจมารูบักกันบ้ามาไม่ลุกป่าเพนเนี่ยจงนายาเรียกเจตนาเรื่อยๆอ่ะช่วยลุยาดีใช่ไหมเมื่อกุนทั่วเดบับลุกเก้าเนี่ยดูเรียกสูเรดูเรียกเนี่ยแม่ในเสฉิงโอเคียร์อะไรส่วนเมื่อกุนทั่วเดลุยเรื่อยๆเราไม่สวยจมารูเนี่ยพี่บ้าเจเนตขาดเตี้ยมาจมารูดีเดี๋ยวมีอับปูเรเนี่ยจงยาเรียกกาลาสุรเชีย อาคุณสมัยสุดกังกังขันจามีเนี่ยมาบ้างงั้นเราเลยบ้ามาเลยมาลูกเขยเบเน่บ้าบลูทารีจงยาร์อะไรเอเมนตะคุตีสิเช่นเนี่ยไอจงนี่ยาร์เออยาร์ทเฮมาตัวเวมูเร่เซบี้มูเร่เนี่ยตัวอาบุมาฮุบเฮเน่ตัวลาร์เบโก้เบียบีรอตัวเวอย่างนั้นรู้อะไรจงลายาร์เออคามาจงลายาร์เออคามพยายามจะเขียนเออโลโรเน่อันนี้บลูกันจวยพิชิมเลสวะเยจี มีเนี่ยด้วยเลยค่ะมาพี่โอตัวอะไรก็ลงมาพิเศษเนี่ยมีเนี่ยด้วยเลยค่ะมาสับปีโร่กงตัดติดเยาว์นี่เลยช่วยลมอยู่ลูพี่ป่ะอเมนฮาเลลูยาพี่บอกงั้นเราพยายามแค่ช่วยแก้ตัวพิเศษเช่นนั้นฮาเลลูยาบ้าจังมูลที่เป็นนาฬิกาจงยาเลยเราจะมานำเลยวะถ้ามันนั่งอยู่ละอยู่ตาสว่างขึ้นนะพับลู ตัวเรดิโลโลจาราเลยบ้าจังมูลกบายาโควิด19เช็ดอะไรยี่มาในงานบ้าจังมูลดิโลช่วงทวีมูรีเช็ดอะไรจมารีมันตีบูเช็ดได้ดับเบิ้ลตีจาราตะคู่อะไรเอริเทมาจมารีมันส่งช่องดาวไม่สวยดีเลยมันส่งช่องดาวเอริเชนเอริเทมาสลับปีโร่ขันขันส่วนเนี่ยมันจะเย็บพยันตัวลูอะไรยันตัวจมารีว่าอันเนตัวสิจเนี่ยจมารีดีสลับปีโร่อันเนตัวเบเน่มันเนี่ยก็จมารีว่ายงจีจเนี่ยอันเนตัวสิจเนี่ย นี่เอาเล่นเจเนอันนี้ตัวสิเจเนแต่ไม่จำอะไรดิอันนี้ตัวเป็นช่วยแก้ตัวสลับปีรอดตีดมวยันตัวลูอะไรจำอะไรดูเปล่าว่างาช่วยแก้ตัวสลับตีดไหมอเมนแต่ยังเทเรมาตั้งชื่อว่าวุ่นยันเราพยายามอากูนี่อาบเช่นฮาเลลูยาฮู้เลยแต่บ่าวว่าอาบเช่นเราไม่สวยดีเอเชนี่มาไม่ได้ยันไอ้พ่อสอนไม่รู้เอ้บุ แต่บ่าวว่าอาบเช่นเราไม่สวยดีเอเชนี่มาไม่ได้ยันไอ้พ่อสอนไม่รู้เอ้บุแต่บ่าวว่าอาบเช่นเราลูกชายสาวคู่ใจตัวเรื่องตัวเรื่องลูกชายเด้แต่บ่าวว่าอาบเช่นเราลูกชายสาวคู่ใจตัวเรื่องตัวเรื่องลูกชายเด้ ที่คันจ์จี long suffering สุดเลยสิ่งก็
မလွယ်ပါဘူး suffering ဆိုတာခံရတဲ့အရာဖြစ်တယ်ဒါပေမဲ့အဲ့ဒီ long suffering ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ခံတဲ့အခါမှာခံနိုင်ရင်ရှိခြင်းပြောချင်တာခံနိုင်ရင်ရှိဖို့ရန်တော့လိုအပ်တယ်ဒါတွေကြမှာငုံနေဖို့မဟုတ်အချို့ကလည်းဘာဖြစ်လို့ဘုရားကငါတို့ကြုံတွေ့စေတာလဲဆိုပြီးတော့အပြစ်တင်တယ်အချို့ကလည်းအားငယ်နေတယ်ဒါတွေကအဖြေမဟုတ်ဘူးဒီအထဲထဲမှာခံနိုင်ရင်ရှိဖို့ရန်အတွက်ပြင်ဆင်ပါပြောပါဦးကျွန်မတို့တို့ခံနိုင်ရင်ရှိဖို့ရန်အတွက်ပြင်ဆင်မယ်အာမင်အဲ့တော့ဒါဝိဒ်ကဒီမှာဘာလုပ်လဲသူတို့ကတော့စိတ်ညှိုးငယ်ပြီးဒါဝိဒ်ကိုကြောက်ခဲနဲ့ပေါက်ဖို့လုပ်ပေမဲ့ဒါဝိဒ်မူကမိမိထာဝရဘုရားကိုကိုးစားလျက်နေ၍ဒါဝိဒ်ကတော့ဘုရားကိုကိုးစားလျက်နေတယ်အဲ့တော့ချို့ကပြောမယ်ဆရာမဘုရားကိုကိုးစားတာပဲကျွန်တော်လည်းကိုးစားတာပဲအဲ့ကိုးစားတယ်ဆိုစကလုံးကရေပူရဆန်တဲ့စကလုံးတစ်ခုမဟုတ်ပါဘူးဘုရားသခင်ရဲ့အထဲထဲမှာကိုယ့်ကိုယ်ကိုအားပေးခြင်းကိုပြောတာဖြစ်တယ်ဘုရားကိုမြင်ခြင်းဖြစ်တယ်ဘုရားသခင်ကကျမတို့ဘလို့မှခွန်အားယူလို့မရတဲ့အချိန်မှာကျမတို့အတွက်ခွန်အားဖြစ်တယ်ဖယားခင်ထံကနေလာတဲ့ငြိမ်သက်ခြင်းကကျမတို့ရဲ့အသက်တာအထဲထဲမှာခွန်အားကိုဖြစ်စေတယ်။ဖယားကကျမတို့ရဲ့မျော်လင့်ရာဖြစ်။အဲ့တော့ကျမတို့ကြည့်ကြည့်မယ်ဆိုရင်စာလန်ကျန်139အငယ်6ကနေ10မှာကျမနဲ့အတူဖတ်ကြည့်အောင်။အကျွန်ုပ်ဒီစကားတခုကိုမျှမမွတ်တော်လေအိုထာရဖယားကိုတော်ဒီအကျွမ်းမဲ့တည်တော်မူ၏ကိုတော်ဒီအကျွန်ုပ်ကိုပက်လေဝိုင်းထား၍အကျွန်ုပ်အပေါ်မှာလက်ကိုတင်တော်မူ၏ထိုးသောညံသည်အံ့အိုးပွေဖြစ်၍အကျွန်ုပ်မတက်နိုင်မှမြင့်မြတ်သည်ဖြစ်၍အကျွန်ုပ်မမီနိုင်မှဝိညာဉ်တော်နှင့်လွတ်ခြင်းအလုံးငါအဘယ်အရက်သို့တွားနိုင်မှမည်နည်းအမျက်နာတော်နှင့်လွတ်ခြင်းအလုံးငါအဘယ်အရက်သို့ပြေးနိုင်မှမည်နည်းကောင်းငင်သို့တက်လေကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အဲ့ရကိုခင်းလေကိုတော်ရှိတော်မူ၏ဒီကျမ်းစာမှာကြည့်မယ်ဆိုဖခင်ရဲ့မျက်မှောက်တော်နဲ့လွတ်ခြင်းကဘယ်အရက်ကိုမှကျမတို့တွားလို့မရဘူးအဲ့ဒီထဲမှာဘယ်အရက်လဲပါလဲဆိုခက်ခဲတဲ့အရက်လဲပါတယ်ခုလိုမျိုးခက်ခဲတဲ့အရက်စိတ်ပင်ပန်းတဲ့အရက်မကြုံကျင်တာတွေနဲ့ကြုံရတဲ့အရက်အဲ့ဒီအထဲထဲမှာလဲဖခင်သခင်ရှိနေတယ်ဖခင်သခင်ဟာကျမတို့အစဉ်ပြေတဲ့အချိန်မှာပဲအတူရှိနေတာမဟုတ်ပါဘူးကျမတို့ခက်ခဲတဲ့အချိန်မှာလဲအတူတူရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ဒီအချိန်မှာလဲခွန်အားယူလို့ရတယ်ဘုရားသခင်အထဲကနေဘုရားသခင်ထံကလည်းတဘာဝခွန်အားနဲ့ကျမတို့ဒီယဉ်ဆိုင်လို့ရတယ်ငါဒီအာမနေတော့ဘာလို့လဲဆိုတော့ဘုရားခက်ခဲတဲ့အချိန်မှာလဲငါနဲ့အတူတူရှိနေလို့မရဏနိုင်ငံကအဲ့ရခင်းရင်တော့မှဘုရားသခင်ကထိုအရက်မှာရှိနေသေးတယ်ပို့ပြီးတော့တော့မှထင်ရှားသေးတယ်ဘုရားသခင်ကအဲ့လိုမျိုးအချိန်ကာလမှာပို့ပြီးတော့သူ့ရဲ့အသက်ရှင်ကြောင်းကိုထင်ရှားကျင်တာဖြစ်တယ်။အဲဆိုစာ46အငယ်1ကနေခုနေမှာပြောတယ်ဖခင်တခင်ဒီငါတို့ခိုးလုံရဖြစ်ရခွန်အားကိုပေးတော်မူ၏။ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏။လောကကြီးမှာခက်ခဲတာတွေမကြုံရဘူးလို့တော့ဖခင်မပြောဘူး။ဒါပေမဲ့ဘေးရောက်တဲ့ကာလမှာကူမမယ်လို့ဖခင်ပြောထားတယ်။ဖခင်ကကျမတို့ရဲ့အကွေအကာဖြစ်မယ်ဖယားခင်ကကျမတို့ရဲ့ခိုးလုံရဖြစ်မယ်ကျမတို့ရဲ့ခွန်အားဖြစ်မယ်ဒီကာလမှာကျမတို့ဒီဘာကြောင့်မယင်ဆိုင်နိုင်ရမှာလဲဘာကြောင့်မလို့ဒီကာလမှာကြောက်ရွံ့ရမှာလဲဘာကြောင့်မလို့ဆုံးရှုံးပြီလို့ထင်ရမှာလဲဟုတ်တယ်မိတ်ဆွေတင်ရဲ့မိသားစုနဲ့တင်ဖုန်းဆက်လို့မရတာဖြစ်ကောင်းဖြစ်လိမ့်မယ်အခုချိန်မှာဘန်းနေမဖွင့်တဲ့အတွက်ကြောင့်ပတ်စံနေဘလို့ပို့ရမလဲစိုးရိမ်နေတာဖြစ်ကောင်းဖြစ်လိမ့်မယ်ဘာတွေဖြစ်သွားပြီလဲအင်တာနက်တွေမှနေသတင်းတွေမရတော့တဲ့အတွက်ကြောက်နေတာလဲဖြစ်ကောင်းဖြစ်လိမ့်မယ်ဒါက naturally ကျမတို့ခံစားရမှာပဲမိတ်ဆွေတင်နဲ့အတူတူပဲဖြစ်တယ်ကျမလည်းကျမမှလည်းမြန်မာပြည်မှာမိသားစုရှိရဲမြန်မာပြည်မှာမိတ်ဆွေတွေချဲ့ရတဲ့လူတွေတငယ်ချင်းတွေရှိတယ်အဲ့တော့ဒါပေမဲ့တခုရှိတာကဘာလဲဆိုတော့ကျမတို့အဲ့ဒီအထဲထဲမှာဖယားခင်ထံကနေလာတဲ့ခွန်အားကိုယူပြီးတော့အဲ့ဒီအချိန်တွေအစိုးပဲမမြင်ဆုံးနဲ့အဲ့ဒီအခြေအနေတည်းမှာဖယားသခင်ဒီအလုံးလုံလာမယ်ဆိုတဲ့အရာကိုယုံကြည်ရအောင်ဘာလို့လဲဆိုတော့ဘေးရောက်သည့်ကာလမှာဖယားခင်ဒီအထူးထင်ရှားမှာဖြစ်တဲ့အတွက်ကြောင့်ယန်သူကျမတို့ကိုအားနေစေခြင်းသလိုအာမနေသွားတယ်အာမင်အဲ့တော့အဲ့လိုခက်ခဲနဲ့ကြုံလာရတဲ့အခါမှာဖယားကငါအတူရှိပေးမယ်လို့ဂရုပေးထားတယ်ဟာလေလုယာအာမင်အဲ့တော့အောက်မှာဆက်ပြောတယ်ထို့ကြောင့်ပထဝီသည်မြေကြီးသည်ရွေ့သွားပြီးတောင်များတုန်လှုပ်လျက်သမုတ်တရားသို့ကျတော်လေငါတို့သည်ကြောက်လန့်ခြင်းမရှိကြည့်ပါစာလန်စရာကပြောတယ်ပထဝီမြေကြီးတွေရွေ့သွားပြီးတော့တ
down it, don't look be a pillar, a jarry so you know. Ta look super a case, I did it. Niji de lo, down is way be pillar, a jars with her, but look down, look how muji pimile. Silence, I a kind I move. Tabby may elum your pigeon down mare. Maro di challenge, Mashi, hallelujah. Jamane do wink I out, Maro di challenge, Mashi. And a payag in Jamaro piss agent at that. And a Jamaro go payag can page in it at that. Below chin of it, Joya, Joya. Angi boy and don yin summer. Below chin of it, Joya, Joya. Chow yun poya and don yin summer. Below chin of it, Joya, Joya. So yin poya and don yin summer. The bawa up in a sewing in Kanzayalime. The me erago accept Melobane. Lemma Kamane, Bambido Paya, Nemo Dorego Lava, Payat can tama con ayuba, then she no winning of Payat can genoco, con ane pie beba, Chow yun jingle pay beba, sewing jingle pay beba, Mondi jingle pay beba, a terema a in a diwa ziba, Balo yamles or a shilling and yandinago beba, Gorijanodo with the bawalum yenadago beba, hallelujah, ame, naro di, Chow yun jim, Mashia. Niji de yueme, down in lome, pillet is subwala yin down ma be. Jamaru di majaya, pede, bebo, maru di majaya. I mean, elumu pipo yen a payadke, a lushi, hallelujah. A road jamaru, shadrum mesha a bed in a golumu. Lureka, the nine alone one lure, you two geo, uchare chima. The roa umcha, umchare to baluchin caliso, me de up to charging kanga. Let me me de madruga. Hey, Malang Boo, hallelujah! Ame, Mesa, me, she, ne, be me, me, machowne. Pure one, machowne. Bathing agent, she is a booby pure like Machowne Payadkin, a low she day. Me, Payan, Machow, say, chimboo, or pure liver. Ame, Shadow, me, shabby, and go, me, and my yard down, my whole boon, or to a meaty balupiama pay, be that little pure. The cart the yama, tomorrow, my pay cove, and a pet naturally larry. The cart the yama, tomorrow, a low machine, and a jomiari, a yari sheet, tomorrow, and my memo, a chaluri, and my memo jam joyari, a yari sheet. Then we may any a terrible young yin leve, tomorrow the malam joyabu, a ye gira, payao, say yoni bulu at it, a ye gira, a chama, machau poyan, red lure. A cool chama, doila yare, a chain edigo. Yolinja, a pine. ကျုံကြည်ခြင်းအပြင်းနဲ့ယဉ်ဆိုင်ပါရှာဒရမေရှေဘီနေကမိရပြုတ်ကြခါနီးမှာငိုရဲဆိုတဲ့အကြောင်းလဲမရေးထားပါမိရပြုတ်ကြခြင်းခံရတဲ့အခါမှာပတ်ပြင်းနေတယ်ဆိုတာလဲမပြောထားဒံရီလာချင်းတဲ့အတွင်းနဲ့ကြခါနီးမှာနေပေါင်းနေပေါင်းနေပေါင်းကျွန်တော်တို့မကြပြစေနဲ့အဲ့လိုပြောတာလဲမတွေးရပါအဲ့တော့ကြုံရတဲ့အရာကိုရေးရင်ဆိုတာနဲ့တို့ဒီယဉ်ဆိုင်နေတူတွေဖြစ်တယ်အဲ့ဒီထဲမှာဘုရားက
hope ဖြစ်တယ်။အဲ့ဒီထဲမှာဖခင်ရဲ့မာဇာခြင်းရှိနေသေးတယ်။ဒါကြောင့်မလို့ဆက်ပြီးတော့ဖတ်ရမြင်ရတယ်။သမှုတရားရေဒီဟုံးဟုံးမြည်ပေးမှွေနှောက်ပါလိမ့်စေ။လိုင်းတဘိုးထသဖြင့်တောင်များတုန်လှပါလိမ့်စေ။မြစ်တမြစ်ရှိသေး၏။ထုံမြင့်ရေဒီစီးပေးဖခင်ခင်ဤမြို့ဒီဟုသောအမြင့်ဆုံးသောဖခင်ကျင်းဝတ်တော်မူရာတန်ရှင်သောမြို့တော်ကိုရှင်လန်းစေတတ်၏။ဟာလေလုယ။အဲ့ဒီမှာဗာပြောလဲဆိုရင်သမှုတရားတွေကမွေနောက်ချင်းခံရတယ်လှိုင်းတမိုးတွေတောင်းနေလှုပ်ခါပေမဲ့လေမြစ်တမြစ်ရှိသေးအဲ့မြစ်တမြစ်ဆိုတာဘသူ့ကိုပြောရလဲဆိုတော့ဖရာသခင်ကိုပြောတာဖြစ်တယ်အဲ့ဒီမြစ်ကဘယ်ကနေစီးစင်းလဲဆိုရင်ဖရာသခင်မြို့တော်ယေရုရှလင်မြို့ကနေစီးစင်းတယ်ဟုတ်လားဒါပေမဲ့တကယ်တော့အစ္စရေလကဂန္ဓာရကြီးပါဗိမာန်တော်မှာမြစ်ကလည်းမရှိပါဒါပေမဲ့တဘာဝလို့မြစ်ကိုဖရာကပြောချင်တာအစ္စရေလဟာမြစ်မရှိပေမဲ့ယေရုရှလင်မှာမြစ်မရှိဘူးချောင်းလေးတွေပဲရှိပေမဲ့ဘုရားပြောတဲ့မြစ်တွေတဘာဝလုံးဘုရားခင်ထံကနေစီးစင်းလာတဲ့မြစ်ဖြစ်တယ်။မိတ်ဆွေရဲ့အထဲထဲမှာဘုရားခင်တဘာဝလုံးတန်ရှင်သောဝိညာဉ်တော်ရဲ့မြစ်မြစ်ရေရဲ့လန်းဆန်းခြင်းခွန်အား refreshing ဖြစ်စေတဲ့အရာတွေနဲ့ဖြည့်ပေးမှဖြစ်တယ်။အခုကာလမှာပင်လေကျမတို့ဒီမစိုးရင်ရအောင်ဘေးရောက်တဲ့ကာလမှာမစိုးရင်ရအောင်မိတဲ့ကိုရောက်ပေးမယ်မိမညီရအောင်ပင်လေတဲ့ကိုရောက်ပေးမယ်ကျမတို့ဒီမနစ်မွန်းရအောင်အဲ့ဒါမနစ်မွန်းတဲ့လူရဲ့ပုံစံလိုမနေပါနဲ့အာမေကြောက်နေတဲ့လူရဲ့ပုံစံလိုမနေပါနဲ့ကျမတို့ comment တွေနော် Facebook တွေမှာရေးတဲ့အခါမှာကြောက်နေတဲ့လူတွေလိုဟာလာမျောလင့်ရမဲ့နေတဲ့လူတွေလိုကိုယ့်ကိုမရေးပါနဲ့မှန်တယ်ကိုယ့်ရဲ့နိုင်ငံနဲ့ပတ်သက်ပြီးတော့ကိုဖော်ပြတဲ့အရာတွေရှိမယ်ကိုယ့်ရဲ့ဆန္ဒတွေကိုငြိမ်သက်စွာနဲ့ဖော်ပြတဲ့အရာတွေရှိမယ်ဒ
Daria, Lolo Yabare, Dame a Yejiaga, New Linja made a Luye Pomzan Lumumine. Babuliso, the Bawalum, Nitam Yajamaru, she did. New Linja Mamedi, Pio Jamane to New Linja Mamedi. Ame, Mace we nejamane, Taman Lurim, Hope Pieta. Mace we nejamane, Bama, Piat can she. Mace we nejama, D. A chain you go jolon, I may. And I will sub you young jiba. Joma, me young jibene. Tuare bawang macai. Lucu ni cuma ru naya orang yang jenjut su down bayar kama. Cuma pure. Sama, gelu sama su down bayar lu dia naya orang menyayin belu lom le. Cuma pure. Cuma pure. Agelu menyayin le. Cuma di jomci le atwa caw mulu. Ali luah. Naya orang nyayin di pisa, menyayin di pisa. Cuma payah poma jomci jen siye ayah atwa cuma kongju le. Ali bawang macai cuma salah pilih mata ye cina. Menyomci le lu dia orang ni cuma bawang cuma semua tak cina. Ajar dia cene malay, luar bahaya piu-piu cuma garu, payah tak kengu jomne, payah alam alam lama ayah gule jomne, selepiro le cuma jom nyolinje abdi wan le sesa show ne ma pshete, mesui le, le payah gule jomji le dusa ni ne ma we bapa zit, tapi kreditone pian tu le kama, ma jomji ke le, pui le ma cuma ma bapa jemu pshete, mesui le ma bapa zit ne, amen. Hallelujah. Orang awak masih pure. Tom yo di payah kan cewa domu ya pilih dom lo cuma siya. Muda lensa naik payah kan kumar domu lemi. Lumio lo di ho ho mijai. Tanya ngan lo di lo sha jai. Biar itu lo domu ye nyeri di aye pilih. Orang bapa pure itu payah kan tu cewa de nanya ngan matom lo ya. Hallelujah. Orang cuma ye atheri ma nyeri de dom lo ni bime. Pin tau ni ka jue biro pin ni leh ku jatuh abe me, temu dia ni mui nak cing kaya abe me. Payah tak kencir de, mesu ni cuma ye atat takaroh, malu saya. Biawa, ngah atat takaroh malu saya. Tapi lokalo malu saya mule pilih abe me. Enak ku jinsai me, jenau tu ye atat takaroh, malu saya mule siya. Come on, hallelujah, payah luri pilih mesu ni cuma. Ame, biawa ngah ro payah luri pilih. Ngaruh malu saya, ngaruh ayah ini duri pade, ngaruh cawu ini duri mah, ngaruh nyolin jenis piwar ini duri pade, ame ngaruh wanita jenis piwar ini duri pade, ngaruh mesyuarat, ngaruh awamian doa duri pade, Hallelujah, ame mesu eri ya aku ni time aja malu wingkan moyan doa lu ade, ame di aceri deh ma, tu mian piore time, cuma ruh jendu piore sekarang nathau biru tanah kama mian nane mani bane, ame awamian doa mesu ini cuma pade, Hallelujah, eru alam mian piore moyan doa palu ya malah, payah ni mau Lame, Dawilo, Payat came Yamador, Labido, Payat Shima, Payao to go where, Payat and Shima took to Abe de Lupure. Pyao go where Ado Payat can Chimana, Kuro Gamia de Lupure. And if you go go Abe de Sabale, Nga Payat Lupite, Nga Machone Yao, Nga Lion me, Ome, Payaga Nago, Big Day Tare, Hallelujah, Lupura, go go Abe de Sako, go go to Abione, Jim Chete. It makes a go go let. Alu apa iba? Ngaruh nengah kaunji kanzaya me. Ngaruh nengah ni mana nyengta cinyau la me. Ngaku payah kan tau me. Eri tu ngaku tuja so payah mana dahane atau piu jeng kaya me dupi te. Kuku ku apa iba? Alu mupiu na lucu le jure lu tengau tengai me. Rame alu mupiu le duri gabe. Mangkane sompi cakup chana ina apa te. Alu mupiu malu payne. Pusui ni le apuaya ro. Maju ni sumpah cakup cari, kau lu cincin pihon tak boleh de. Terus ye tembosi bi payah bete ide dahwe kau tu abis tak boleh ni lalu de. Cik, maju ni sumpah cakup dia, sebaik saya pizi muri niara dia kama, lomli si dia yari. Terus di tak boleh de, elah aku lemakkan boleh ade. Hallelujah, elah cuma lu di payah ide mak kau ayu biro mangan sini ni payah biro pinjaman sini lalu de ku, sahden biro lalu ya me. Hallelujah, Amen. Orang cuma pernah ni malu orang labu lori, dah way down lari soye. Dah ini lah, time itu kulong mah biasa nari pide achei mah. Balu le, tapi mah tungjing sepi su down le. Time ye cina le, pernah mah gugu ya, su mah down ya. Alu cina le cima dah ini lah, ya tua lah. Macam tua pun sepi lo su down le. Cuma lo sepi su down mo ye cina. Tapi tungjing dah ini lah su down dulu, cuma lo set su down ni pulu ade. Kau long ni jah, tapi sepi lo long ni jah, ayari kau long ni ame. Ame su down ni cuma down ni ame. Jelas apa ten ni aku payah ame. Alu piolo jangan elu dia cuma melu ya alu mepiolo bu. Tapi memai sui, cuma lo jelas apa payah ame, cuma sep payah ame. Su down ya ame, cuma sepi lo su down ya ame. Hallelujah. Piro payah kau kain lari letui lo sah ya ame, ayari kau le sepi lo sah ya ame. Ame elu cuma lo di kakek ni lo sepi lo.
ဖျားနဲ့ချင်းယူခြင်းရော့သွားလို့မရဘူးအေးသထားလဲဆူတောင်းတယ်ခက်ခဲမှုနဲ့ကြုံရတဲ့ခါအေးသထားတုံးရဲ့အစာရှောင်ပြီးတော့ဆူတောင်းတယ်ဒါဆိုရင်ကျမတို့ပို့ပြီးတော့တော့မှဆူတောင်းတဲ့နေမဟုတ်ဘူးလားဆာလန်40ချောက်အသက်ဆယ်မှာဗာပြောလဲဆိုရင်ညင်ဝတ်လက်နေကြလို့ငါကဖျားခင်ဖြစ်တယ်ဟုတ်တိမှတ်ကြလို့လူမျိုးတော်ရင်ငါဒီဘုံပွင့်မီမြေကြီးပေါ်မှာဘုံပွင့်မီအာမင်အကယ်လို့ခုနအပေါ်
lebe, Payan can turn a lot of new ye absent. Miss we at the daddy, deed and yin she de, lo shajim, machine wood so ye. Ye would take at the dama she de, so ye. Ye will let me jalo. Naga payad can pity would think my jalo, payad king up, payad pit de lo, think my day so ye, any a chama. Chow yun jenny would near my baby, then payad, chow yun jim a hobu. Then payaka tower up yap pit de so ye. Yababule, Nadi lumuru and bomb women. Any a chain eat him a payaga bone on any a yula ma pite. Nye jee boma bomb when lame. Kangi mabe bomb women, ho, nye jee boma so bali. Jamaruku leshi jo niare a chain eat him a payakan labido bomb women, pite. Pure long, a jo niare a chain eat him a paya bomb women. Be chimale, Jamaru di nye whoopido. Nye witches a pia chain eat regimaru control of lumia. A bian chain ni ga jamaru ma pei kho bei yau la da mai jamaru a the de ma nyin wut me so yin a de chain ni de ma jamaru ga ma jao bu sat le myo lin chin ne pye wa me ye yin chin ne pye wa me so yin phaya kan myi ji bo ma taba wa lon a lou lou la ma phit de hallelujah amen jamaru ne du pyo ba I reject fear I refuse fear. Amen. Jamaru jao yun chin go nyin san le I refuse anxiety. Jamaru so yin chin go nyin san le akhu chain ma jamaru di phaya kan tan ga la de nyain wut chin ne phaya kan phaya phit de so ti mat me shwe kae do mi de ma nga ha tan ma me tu goun tat ti ne pye wa de tu phit de wen khan ma amen ai atat ta ma atat shin ma tin ha tin tin na that ta ywe tan ma do du de yak phit ba de ko ko a tin ma thi ba de be ya lo pyo lai ba ko ko a tin ma thi ne nga min tin na that ပိုပြီးတက်မာတယ်အာမင်ဟာလေလုယာအာမင်ကျွန်မပြောစရာယနင့်ကိုနေအထင်မသေးနဲ့သင်ထင်တာထက်ပို့ပြီးတော့ဖခင်ကကျွန်မကိုတက်မာတဲ့သူဖြစ်ဖန်ဆင်းပေးထားတယ်ဟာလေလုယာအာမင်အဲ့တော့ဒါကြောင့်ဖခင်ကသူ့ရဲ့လူတွေကိုအမြဲတမ်းပြောတယ်အာယူ၍ရဲရင်ချင်းရှိကြလို့ပြောတယ်ယောရှုကိုပြောတယ်အာယူရဲ့ရင်ချင်းရှိကြတော့ဣသရေလလူတွေခါနန်ပြည်ဝင်ပြီးတိုက်တဲ့အခါမှာဘုရားခင်ထပ်ပြောတယ်အာယူ၍ရဲရင်ချင်းရှိကြလို့ဘာဖြစ်လို့ဘုရားခင်ပြောရတာလဲအားမယူတော့ဘူးဆိုရင်မရဲရင်တော့ဘူးဆိုရင်ရန်သူတွေကိုမတိုက်နိုင်ဘူးအဲ့တော့အာယူ၍ရဲရင်ချင်းရှိကြလို့ဘုရားခင်အကြင်ကြင်ပြောရတယ်ဘုရားခင်ကကျမတို့ကိုအားနေတဲ့အတ္တတိုင်းမှာမသွားစေချင်ဘူးအားနေတဲ့ခံစားချက်ကတော့ဖြစ်မှာပဲဒါပေမဲ့အာယူရမယ်ပြန်ပြီးတော့အမနေနေလို့ဖះမပြောဟေးအမနေကြနေလို့ဖះမပြောအမေအာယူပါရဲရင်မှာအမေပြောပါအာယူပြီးရဲရင်မှာဟာလေလုယာအဲ့တော့ကျွန်မတို့ကအာကြီးတယ်ဆိုတာကအပြင်ပိုင်းဆိုင်ရာအာကြီးမှုပြောမှာစိတ်တပိုင်းဆိုင်ရာအာကြီးမှုဖြစ်တယ်ဝိညာဉ်ပိုင်းဆိုင်ရာအာကြီးမှုဖြစ်တယ်အမေအထဲထဲမှာ power ရှိနေဖို့လိုအပ်တယ်ဖုန်းတစ်ခုကဘက်ထရီမရှိရင်ဘလောက်ပဲကောင်းတဲ့ဖုန်းဖြစ်ဖြစ်သုံးလို့မရ။ဒါမိတ်ဆွေသင်ဟာစိတ်ထဲပိုင်းဆိုင်ရာမှာအားနေနေတယ်ဆိုရင်ဘလောက်ပဲသင်ဟာဖယားကင်သင်ကိုလုံနိုင်တဲ့အစွမ်းတကူပေးထားသင်ဘာမှလုံလို့မရ။အဲ့တော့ဘက်ထရီပြည့်နေဖို့လိုအပ်တယ်ဖုန်းထဲမှာ။ဒီသင်အသက်တာထဲမှာ power ပြည့်နေဖို့ရန်အတွက်လိုအပ်တယ်။ hallelujah အာမင်။အဲ့တော့ယောရှုကိုဖယားကအာယူ၍ရဲရင်ချင်းရှိပါလို့ပြောတယ်။နောက်ပြီးဘာပြောသလဲဆိုရင်ယောရှုနောက်ဘက်တော်ကိုနေညမပြတ်ဆင်ချင်အောင်မေ့မင်္ဂလာရှိမယ်အကြံထမြောက်၍အောင်မြင်လိမ့်မယ်လို့ပြောတယ်ကြည့်ဒီစကားသက်ကိုထူးဆန်းတဲ့စကားဖြစ်တယ်တကယ်တော့ယောရှုကစစ်သူရဲကြီးတယောက်ဖြစ်တယ်တိုက်ရခိုက်ရလည်းရှိတယ်ရန်သူတွေတော့တိုက်မယ်လို့သူ့ကိုလုတ်ခိုင်းတဲ့အလုပ်ကဘာလဲဆိုတော့စံစာကိုနေညမပြတ်ဆင်ချင်အောင်မေ့ပါဟာနေတိုင်းစစ်လေ့ကျင့်တော့လို့ပြောရမှာမဟုတ်ဘူးလားအမေအဲ့ဒီအချိန်မှာဖခင်ကဘာလုပ်ခိုင်းလဲသူ့နေညမပြတ်နှုတ်ကပတ်တော်ကိုဆင်ချင်အောင်မေ့ရမယ်မိတ်ဆွေအခုချိန်မှာကျမတို့ဒီနှုတ်ကပတ်တော်ကိုဆင်ချင်အောင်မေ့ဖို့ရန်အတွက်လိုအပ်တယ်နေညမပြတ်နှုတ်ကပတ်တော်ကိုကြည့်ရှုဖတ်ရမယ်
Hallelujah. Erjamaru lo siya shi yarigo lo ni che ma bilin de biai net hema. No go bad on it to apu yandra lure. Habru is a no go bad on it lue do abi soye. Jamaru the amishin I know. No go bad on it lue do abi soye. Jamaru the mankan is some pitcherig muchana I know. Ajamu no go bad on it to biai net hema to ani pulu ade. Piwanga no go bad on it and yen and toala ni de dupchete. Hallelujah. Amen. Facebook ma post the share le no go bad on it den twa la ni ba. Amen. Sentiment sa ni le no go bad on it sin chin pi lo twa ba. No go bad on it sin chin ne be a ya ko ma ma pyu bo yan twa lo at de. Hallelujah. A Joshua ro ga a ri yan tu re ko tharu twa pi lo tight de a kha ma. A juma a khu chain ne kai ni de a ya li ko pyo pya chin ne. Juma ro le a khu chain ma win yin tight pwe ri win ni ya da phit de. A win yin tight pwe win ne a chain ma a ye ji ba de. Joshua sa akhan ni khune ma ba phet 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 le so yin tharu wa tai pwe tai nei de chein ma akhan so de tharu ye lu de yauk ga phaya thakin ye ousa ko yu pi lo hwat tha de to tain ne pisi de de ma phaya ye ain naw atwa tha ya me pisi de ba de a ra ko tu wa ko a jo atwa thong mo so pi to hwat tha de a ra chaung ba phet le so i thrila lu de a paw ma phaya ga a myet thwat pi lo yan tu de a i myo so de myo te te le ya Yendure got through with that. Thousand a chow yap, did it. A shima, jimar and mui, through tailare. They are my bam a pew. And mui de delima to abiro through shone. Pajamle, a pijam. A cook galadi, when you die by galaji pide. Okay, a rojamarutam and galam hobu. A rotam and galam alumu, luxury rojamaru kanzam, a hobu. A kuchema. Baduma le entertainment ni kangkang melau nai mu, si yang nari le tay meshibu, aku kala ga, mungkin tak boleh kala pshede. Bi kala mah kota shenle so aku kangkang tipu lu ade. Nuya di mana, nuya di ne sign dulu nuya dulu, sawya di mana le sawya di ne sign dulu nuya ade. Ro sawya di mana labi ro lapian ne nilu mia. Sitai de kala mah le, sitai de kala lu tua layar de, tam. Ko ema ko ni de kala ne ma tu beach ma twa bi apan phie de kala le ma ho khu kala ha la a lo tai pwe kala ma tri tha po pi ro daw ma tama tri shi ya au ma a khan lo myo ma lo ne a pyet ko nen nen le daw nia ma pe mi si ne a khu lo kala di po pi ro chuma ri ye atat da ko phaya ne mhan kan aw atat shin ya me kala phit de phaya saka ko seriously tan mo tha pi ro light shao ya me kala phit de Akani, Payaye is a gown, Namatown, a kama. It rela lurid to a ye cheese on a chain, type way, my young lady, a chama, song show muy and drop shellasi. In a mace in a jamai, the deal little pimure Payaza gao, Namatown, and a sanction me at the shinjaniga. Go tatamakao. A myap ye do a dropper, tikai muri shellasi night. Aro, abe biazi, then shin it at the dam at the shima. Digalama a pico near my baby's in it. Pioba. งาลงมาเมอลูกก็พยาท่านโตဝင်မှုဖြစ်တယ်အပြစ်ကိုရှောင်ဖို့ရန်အတွက်ဖြစ်တယ်အာမင်ဟာလေလုယာအဲ့တော့နောက်တစ်ခုသူတို့အာခံနဲ့ဖြစ်ပြတဲ့အဖြစ်ပြမှာဣသရေလလူတွေကစိတ်ပြပြီးတော့တခါတည်းဖခင်ရှေ့မှာတညလုံးတက်တာတော့နဲ့အတူတူပြတ်ဝပြီးတော့ဖခင်တောင်းမှန်ကြတယ် Hello, Tom and Ekama, Piat and Pure is a galley, take on up here, Chmane to do Pajia. Yoshumasa, a canny cune, and eh, the Segani, Satoma. Tara Piagale Talo, a bejam pure wo you ain't neither knee. Idrilla and you the Pim Mavi. Not my tado bring in the Yago Pialibi, Jane Ado Yago call you ye, bury a beautiful. Mimi Osarema Talibi. Toto Idrilla and Yotaro di Jay at all to Pitoja, Yenduro Shima, Macamma Yena, Jogo Lea Jai, Jay at all do go teno take a mape machine, tenone at two mammy, Taiwe, Lumiaro go tension zelo, Nepsian, ne a po, coco go tension zeja who sensodo, Idrilla and Muipiak and Tarabia Meno Mudiga, O Idrilla and Mu Jay at all yadi, teno tena she, Toyago. Mape Mashami dam, then Ludi Yandushima, Makai Mayet Ninja. Amen. A babiolezo, Payaga. You would be of a manine. No, be of a manine. Loten, I go low. Amen. And no, be a lonely up a mamma to child. A choluria, Kanzaja de Piatkin Shima with Pobiare. And may suit down am ho. A Kanzaja go with Piao Piobum ho, suit down poyan, don't look at it. Tea out de suit down chin it down moyan, don't look at it. Piagan thing a pay bide.
အဖေရှိမှသွားပြီးငိုနေလို့ပဲမရအပြစ်ဝင်ချတောင်းမှန်တင်တော့တောင်းမှန်ရမယ်ငိုနေတိုင်းအပြစ်ကိုနောင်တရတာမဟုတ်ဣသရေလလူတွေကငိုပဲငိုတာပြက်ပဲပြုတ်ဝတ်တာကိုယ့်ကိုယ်လည်းမတန့်ရှင်းစေအပြစ်ကိုလည်းဝင်ချတောင်းမှန်ခြင်းမရှိအဲ့တော့ခုချိန်မှာလိုအပ်တာဒီအပြစ်ဝင်ချတောင်းမှန်ရမယ့်အရာတွေဝင်ချတောင်းမှန်ပါမြန်မာနိုင်ငံရဲ့ဖျားသခင်ပေါ်မှာပြင်မာခဲ့တဲ့အရာတွေဝင်ချတောင်းမှန်ပါကျမတို့တွေကိုယ့်ရဲ့အသက်တာတွေတန့်ရှင်းစွာအသက်မရှင်ခဲ့တဲ့အရာတွေဝင်ချတောင်းမှန်ပါဖျားပြောတယ်ပြက်ဝတ်ပြီးတော့ပဲမနေနဲ့ထပါပြစ်တွေဝင်ချတောင်းမှန်ပါကိုတန့်ရှင်းဖို့ရန်အတွက်လုပ်ပါအကယ်လို့အဲ့ဒါတွေမပယ်ရှင်းဘူးဆိုရင်ငိုနေုံနဲ့ငါမင်းတို့ဘာမှလုပ်ပေးလို့မရအောင်အာမင်အဲ့တော့ကိုကိုတန့်ရှင်းစေပါမနှက်ဖြန်နေမှာမနှက်ဖြန်နေမှာသင်တို့ကိုကိုကိုတန့်ရှင်းစင်ကြယ်စေမယ်ဆိုရင်သင်တို့ကငါကောင်းကြီးပေးမယ်အောင်မြင်ခြင်းအခွင့်ပေးမယ်ဟာလေလုယအဲ့တော့ဣသရေလလူတွေအဲ့ဒီမှာချက်ချင်းထပြီးတော့သူတို့ရဲ့အထက်ကချိန်အပ်တဲ့အရာတွေအားလုံးဖယ်တယ်အာခံခိုးထားတဲ့အရာကိုထုတ်လာရတယ်ဖခင်ရဲ့အိမ်တော်အတွက်သူတို့အပ်တယ်ပြီးတော့ချိန်အပ်တဲ့လူကိုသူတို့ရဲ့အထက်ကနေပယ်ရှင်းတယ်အဲ့ဒီအခါမှာဖခင်သခင်ကသူတို့ကိုအာအိမျိုးကိုပြန်ပြီးတိုက်တဲ့အခါနိုင်ရတဲ့အခွင့်ကိုပေးတယ်။ဟာလေလုယ။အာမင်။အဲ့တော့ကျမတို့ဒီကိုယ့်ဘက်ကနေလှုပ်ရမယ့်အရာကိုလှုပ်ဖို့လိုတယ်။ဖခင်ပဲလှုပ်လာမှာပါ။ဖခင်အလိုတော်ပေါ်။ရှုံးရင်လည်းဖခင်အလိုတော်ပဲ။အဲ့လိုမျိုးမဟုတ်။ကိုယ့်ဘက်လှုပ်ရမယ့်အရာကိုလှုပ်ရမယ်။ပြုတ်ဝင်နေတိုင်းလည်းရတာမဟုတ်။အပြစ်တွေဝင်ချတောင်းပန်စရာရှိရတယ်တောင်းပန်မယ်။ကိုယ့်ကိုတန့်ရှင်းစေရမယ်။ကဲလို့မြမိတ်ဆွေခရိယံဖြစ်ပြီးတော့ကိုယ့်ရဲ့အသက်တာကိုဖြောင်းမတန့်ရှင်းစွာနဲ့အသက်မရှင်နေဘူးဆိုရင်အပြစ်ဝင်ချတောင်းပန်ပါခရစ်တော်ထံပြန်လှည့်လာပါအသွေးတော်ရဲ့ဆေးကြောပေးခြင်းကိုခံယူပါထိုအပြစ်တွေကနေပြီးတော့ကိုယ်တော်ကျွန်ုပ်ကိုလွတ်မြောက်စေပါလို့ပြောပါတာမန်ခရိယန်သက်တာမှာအသက်ရှင်လို့ရတဲ့အချိန်နေမဟုတ်တော့ဘုရားသခင်ဖြောင်းမတဲ့လူရှာတဲ့အချိန်ဖြစ်တယ်မြေကြီးကိုကြည့်တဲ့အခါမှာကျမတို့ကိုတွေ့ပါစေဘုရားသခင်အာမင်ဟာလေလုယာခဏရှစ်ရောက်တဲ့အခါမှာဘုရားသခင်ကပြောတယ်မကြောက်နဲ့စိတ်မပြက်နဲ့ငါတင်းတို့နဲ့အတူရှိမယ်တင်းတို့ထဲကနေအားကြီးတဲ့သူတွေကိုခေါ်ပြီးတော့သွားတိုက်ပါလို့ပြောတယ်ဟာလေလုယာအာမင်အဲ့တော့ဘုရားသခင်ကကျွန်တော်တို့တိုက်ပွဲဝင်မယ့်အခါမှာဘယ်သူတွေကိုပဲခေါ်လဲအားကြီးတဲ့သူတွေပြောပါအောင်ဘယ်သူတွေကပဲပါဝင်ခွင့်ရမလဲအားကြီးတဲ့သူတွေမင်းစီကျမတို့ကအားနေနေတဲ့သူတွေဖြစ်လို့မရစေတပိုင်းဆိုင်ရာအားနေနေတဲ့သူတွေဖြစ်လို့မရအားကြီးနေတဲ့သူတွေကပဲရန်သူတွေကိုအောင်မြင်မှာဖြစ်တယ်ဖခင်သခင်အဆုံးပြုဖို့ရန်အတွက်အားကြီးတဲ့သူဖြစ်ဖို့လိုအပ်တယ်အဲဒါဝိတ်ကခုနကတည်းကဒါဝိတ်ရဲ့ဖြစ်ပျက်ကိုကျမတို့ပြန်သွားရအောင်အဲဒါဝိတ်ကဖခင်သခင်ရှေ့မောက်မှာသူအချိန်ယူပြီးတော့ဖခင်မေးတယ်ကိုတို့ကျွန်တော်ဆုံရှုံသွားတဲ့အရာတွေကိုပြန်လိုက်ရင်မှီအောင်မလားဖခင်မေးတဲ့အခါဖခင်ကပြောတယ်လိုက်ပါဆက်ဆက်မိလိမ့်မယ်အာမင်ကျမတို့ဒီအခုလက်ရှိအချိန်ဒီမှာကိုယ့်ကိုဆုံးရှုံးသွားပြီလို့မထင်ပါနဲ့ဆက်ဆက်မိအောင်မယ်ပြောပါဦးကျမနဲ့တူဆက်ဆက်မိအောင်မယ်အာမင်ဘာတွေပဲဆုံးရှုံးသွားဆုံးရှုံးသွားဖခင်ခင်ဒီကျမတို့ကိုပြန်ပေးနိုင်တယ်ဖခင်ဖြစ်တယ်အဲ့လိုမျိုးမျော်လင့်စေချင်တယ်အဲ့ဒီယုံကြည်မှုရှိစေချင်တယ်အဲ့မရှိဘူးဆိုတော့မြေကြီးမှာတွင်တူပြီးကွက်ကိုထိုင်ပြီးနေဖို့ပဲရှိတော့တယ်အဲ့လိုမျိုးဖွဲ့တယ်မှာကျမတို့မပါစေချင်မျောလင်းခြင်းအပြည့်နဲ့သွားတဲ့သူဘုရားခင်ဖြစ်စေချင်တယ်ဘုရားခင်ပြောတယ်ဆက်ဆက်မိလိုက်မယ်အဲ့ဒီခါမှာဒါဝိဘာလုပ်လဲဆိုသူတယောက်တည်းမသွားပါဘူးသူ့ရဲ့လူတွေကိုခေါ်တယ်အခုလိုအချိန်မှာကျမတို့ဒီအချင်းချင်းအားပေးရမယ့်အချိန်ဖြစ်တယ်အချင်းချင်းတိုက်တွန်းရမယ့်အချိန်ဖြစ်တယ်ငါတို့မဆုံးရှုံးသေးဘူးငါတို့လိုက်ရင်ဆက်ဆက်မိအောင်မယ်အာမင်ဟာလေလုယာအဲ့ဒါဝိကသူ့လူတွေကိုခေါ်ပြီးပြောတယ်လူ600ရှိတယ်စစ်သား600ရှိတယ်သူတို့ပြောတယ်ငါတို့လိုက်ရအောင်ငါတို့ကိုဖျားသခင်ကမှီစေမယ်အဲ့ဒီခါမှာတို့တွေလိုက်သွားကြတယ်သွားပေမဲ့တနေ့တနေ့ရလေးရောက်လေးရောက်ကိုဘေးတော်ချောင်းနာလေးရောက်ရောလူ200ကမလိုက်နိုင်တော့လို့နေခဲ့ကြတယ်ဟာဒါဝိတ်အနေနဲ့ကျင်တော်တော်လေးအားငယ်စရာအကြောင်းဖြစ်တယ်တို့ကနိုင်ငံလဲမဟုတ်ဘူးဒါဝိတ်ကသူ့ရဲ့လူ600နဲ့သူ့ပဲအနည်းစုလေးပဲရှိရဣသရေလတိုင်းပြည်နေထွက်ပြေးလာပြီးတော့တိုင်းတစ်ပါးမှာလာခိုလုံနဲ့ refugee တွေဖြစ်တယ်refugee နော်လူ600လောက်လေးရှိတာသူတို့ကသူတို့ကိုလာတိမ့်သွားတာကအာမလက်လူကအမျိုးလိုက်ဖြစ်တယ်အဲ့သူတိုက်မယ်ဆိုရင်600ဆိုအရင်နဲနေပြီအဲ့ထဲမှာ200နေခဲ့သေးတယ်တခါတည်းမှာကျမတို့လူချင်းတဲ့ယာတွေကိုလှုပ်ဆောင်မယ်လို့ပြောတဲ့အခါအချို့လူတွေမစည်းလုံးတာတွေလည်းတင်ကြုံကောင်းကြုံရလိမ့်မယ်အချို့လူတွေကမလိုက်လုံနိုင်တာလည်းဖြစ်ကောင်းဖြစ်လိမ့်မယ်သူတို့ရဲ့ခွန်အားနေခြင်းကြောင့်မို့လို့တော့လကောင်း
Aro, Luranga tomorrow, Matujau. Luranga, con a temperament, lo corabono. Can I ye con a matujau? Young Jijin con a matujau. The Kadia Machamaru, Luriga, go to ame, Lanjau, go ya yume a yama. Mapa lion lay, say the jabu mahoba. Di chenima, da waity. Do now go. Lu in ari, yo to abe me, to say my pep. Lu chow ya shi de, don't moan boom the boom, what no? Nayaga, a chum to pama, nigger. Le yagabe, yendure shi de niao, lila. Da way eram, chow yabe me, to say my pep. Paya de kin ha, shi de lune, a lo lo me, lo to yom jie. The Kadi Machamaru ye, a che a nidi, hold the dinny, did the dinny, jalo, hold one macuni robu piolo, di lua macuni robu piolo, tomorrow say the jabu maho, machine ne are go cheap ito, mapilla are go cheap ito, say pian ne, Bahama salosia, machido, piatuale. Machida in mapidare go, through chum the pama, naked chinese, we naked valise. Don't go napom jandy. And it lune separate the way like poor dress on piet. Light a karma, payatin, and two bashi bido, thy boy, oh, yare quimpied. Hallelujah. And all the agone, throw a loo and nang a live in me. Yendurega, a yam yavi me. Oh, yare quim, payaga through bede, payaga through bama shide. Jump your body, how wake up them and loom hopa, payakin, gong it and taka to net to bar. Payayam nena daga to net to bar. Pioba, marune to payabar. ငါတို့တာမန်လူတွေမဟုတ်ဘူးဖြစ်တယ်ကျမတို့ကနတ်ဆိုးရဲ့အကူအညီနဲ့အလုပ်လုပ်တဲ့လူတွေမဟုတ်ဘူးအကြီးမြတ်ဆုံးသောဖရာရဲ့ကောင်းမြတ်ခြင်းမျက်နှာသားနဲ့တွားလာတော်သူတွေဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မလို့ဖရာကကျမတို့နဲ့အတူပါရှိမယ်အဲ့တော့သူတို့ဒီအောင်မြင်ရတဲ့အခွင့်ကိုရတယ်အဲ့လိုအောင်မြင်ပြီးတော့ပြန်လာတဲ့အခါမှာဘာဖြစ်လဲဆိုရင်ကျမကြည်စည်ခြင်းတယ်ဓမ္မရာ
ဒါဝိနဲ့လိုက်သွားသောသူတို့တွေအရမလူစုများတို့ကဤသူတို့ဒီငါတို့နဲ့မလိုက် တော့ကြောင့်ငါတို့ရတော့ဥစ္စာတို့ရင်သူတို့သားများမှာတပါအခြားသောဥစ္စာကိုသူတို့အမပေးရကိုသားများကိုယူပြီးထွက်သွားကြစေဟုဆိုကြ၏ဒါဝိကလည်းငါညီအကိုတို့ငါတို့ကိုစောင့်မရွေငါတို့ကိုတိုက်လာတော့အလုံးရင်းကိုငါတို့လက်တော့အတော်မူသောဖျားသခင်ပေးသနာတော်မူသောဥစ္စာကိုထိုတို့မပြုတ်ရ၏အမှုနိုင်သင်တို့စကားကိုအဘဲသူနားထောင်လိမ့်မည်နေစစ်တိုက်သွားသောသူရသည့်အတိုင်းဥစ္စာကိုစောင့်ရနေရတော်သူရစေနှစ်ပါးစလုံးတို့သည်အညီအမျ
are McCoy Beijing. Through me, man, a clip, and ya, ya, be bought. Ludia, poo, piro, kayata nail, pure. Dinama, Abbe Biazi. The Kadema, Jamaro, type way when they do in it. Support loaded. Now, Quema, nay, biro. Jan carried do in it. Paya, she, mama, to do web set. Kulo, chemuma. She took a type of winner, she do you, she the low, now Quema, Sudan Bene, do you, she de, now Quema, Luri Mati Bene, Josa, Atomi, Luri, Nyashi, Go Mati Bene, Mowe Pamane, Hola, Lode Dure, type of winner, Duriale, Winnie Jare, now my she de Durigale, type of win Bene Jare, to see sound and dwell a sound needed, Alamatuniane do, low sound each other, sit it. A yalare a kama, Pia the Kinga. อาตมาอหมูไม่ปิ้วซิฉันไอ้หลูฤดูไม่คว้ยไปบาเน่หลุเปล่าฤดูฤจ้ําษาบลุต้องนงเลยสวยอาตมาหลูโซมะหลุต้องเลยตะเกเรนน่อต่ายป่วยยึดๆชุนๆตั้วဝင်เน่หลุฤดิだแม้ไม่คว้ยไปฉินเนี่ยค่ะพะย่ะเปล่าเลยอะอาตมาหลูโซฤอิ่มဖြစ်တယ်อาตมาหลูโซฤอตุยขอဖြစ်တယ်พะย่ะရဲ့ရှေ့မောက်မှာ soldier and supporter အတူတူပဲဖြစ်တယ်ဝိညာဉ်တိုက်ပွဲဝင်တော့ ดูเนี่ยนอกกวยก็นี่ลูกฤไม่ตีได้อลุกโหลงนี่ได้ดูฤอตุตุเวพยาก็อ้าลงก็อัญญีอัญญะเวคွဲไปสิจม้าပြောจนเนี่ยอ่ะอะคุกาลมาจม้ารีสุตองนี่จ้ะอะคุกาลมาอะမျိုးမျိုးတော့လုပ်ငန်းနေရနေပါဝင်နေကြတဲ့သူတွေရှိတယ်အဲ့တော့จม้าတို့အားလုံးဒီဖရာရဲ့ရှေ့မောက်မှာအတူတူပဲဖြစ်တယ်ဖရာသခင်ကြီးအရောက်ချင်းစီတိုင်းကိုจม้าတို့ရဲ့လှုပ်ဆောင်နေတဲ့အရာအပေါ်မှာယုံကြည်ခြင်းနဲ့မျှော်လင့်ခြင်းန
A ye jira, silo mopiate, a ye jira, ape bopiate, a ye jira, payashima, kogoko, con a june bopiate, con amishire dule manemane, con amishire du con apeba, hallelujah, ame goza, you be the type way wimbeba. Pay the kimchis agent and nalong da are in a long da pite. A kelu jumara dawelo, nalong da shime, so ye, dawelo be piake, almiade, a quim of beam. A digalama, jumaru taman chain on my hopu. Pobi, a ye jide, a change jeepshibare. Daja, a dudua, metaya, a yaw chinsing of pickle gene. Hallelujah. I don't do a sucker and a bureau suit down ya. A papiadke, a yaw chinsing of mazaramuba. Dikalama chon twinny at a cake muritema. Dikalama chon twinny at a one name of sepia muritema. Pia a tuba sheepiromua. Nem out of bone on it a little dom, mi jantuno do suit down jabare pa. O rama shikili and dalabarete. A yaw chinsing at the dama. Toba murikuropiromuba. A yaw chinsing at the dama. Utru lo sound yame a yarigo. A gonzo. Dikalam lo sound. I'm going to Mazara Muba. Suit down in a duregole core, tea out a suit down jetty. Down I'm going to Mazara Muba. When you know, pay a yay in jingle paper, a tame a say chamu go paper, nyolin jingle paper, papiatke, dibi, a papagani piro, low sound each type way when he jarred duregole coro, nyantina paper, co a paper, lucho suit down paper, papiatke, dibi, piage, low sound each jarred dure, a tame a nyinu chingle paper muba. Shinan is say the bow paper, pinya. ကိုယ်တော်အားနေနေတဲ့သူတွေကိုအားနေဖြည့်ပေးပါတဘာဝါလုံးခွန်အားနေဖြည့်ပေးတော်မူပါကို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 ရဲ့အထဲမှာအားယူတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ထံမှာလာတဲ့ ခုမှကျွန်တော်တို့ကိုဘေးမထိရဈေးဘူးဆိုတာကိုယုံကြည်စိတ်ချတဲ့စိတ်ချမှုမျိုးကိုကျွန်တော်တို့ရဲ့အထဲထဲမှာထည့်ပေးတော်မူမှာမိကြောင့်ကျွန်တော်တို့စက္ကအန္တလေးဆူတောင်းကြပါတယ်မျှော်လင့်ခြင်းကိုပေးပါအရောက်ချင်းစီတိုင်းရဲ့အထဲထဲမှာခရစ်တော်အထဲမှာယုံကြည်ခြင်းကိုပေးပါရှင်းလင်းစွာနဲ့လုပ်ရမယ့်အရာတွေကိုရဲရင်ခြင်းနဲ့လုပ်နိုင်မှုမဆရာတော်မူပါဖာကျွန်တော်တို့ရဲ့အတ္တကခုလိုကာလမှာတန
ဒီနေ့မှာဖျားခင်တဲ့လွတ်မြောက်ခြင်းပေးခြင်းနဲ့ဒီအပြစ်တွေတင်မတရားတွေရာတွေလှုပ်ဆောင်တဲ့ရာတွေဖျားခင်တဲ့လွတ်မြောက်ခြင်းပေးခြင်းနဲ့ဖျားခင်အရောက်ချင်းစီရကိုလွတ်မြောက်ခြင်းပေးတော်မူပါအောဘေဖျားခင်အလုံးလုံးပါမြည်အကြောင်းကျွန်တော်စက္ကန့်နဲ့ဆူတောင်းနေယေရှုဖျားနာမ၌ကောင်းကြီးပေးလျက်ဆူတောင်းကြပါရပါအာမင်အာမင်ဟာလေလုယာ အရောင်မိတ်ဆွေဖျားခင်အထဲထဲမှာအာယူပါဒီကာလမှာဆက်လက်ပြီးတော့ဖျားအလုံးလုံးဖို့ရန်အတွက်ကျွန်တော်အတူတူဝဖျားခင်နဲ့အတူမတည့်ရရအောင်လို့အားပေးခြင်းပါဖြစ်တယ်အရောင်ချင်းစီအပေါ်မှာဖျားခင်ထံကနေလာတဲ့ငြိမ်သက်ခြင်းဖျားခင်ထံလာတဲ့ခွန်အားများနဲ့ပြည့်စုံပါစေ